ဒီဘက်တော့ရန်ကုန်လူမရှဲကဘောင်ကျော်လန်းနဲ့ကုန်တယ်လန်းတောက်မှာရှိတဲ့အာမေးနီးယန်ချတ်ကိုသွားပြီးတော့လေ့လာကြမယ်။ဒီအာမေးနီးယန်ချတ်ကမြန်မာပြည်မှာတခုတည်းသောဂျန်တဲ့အာမေးနီးယန်ချတ်ဖြစ်တယ်။အဲတော့သွားပြီးကြည့်ရကြမယ်။ဒီအာမေးနီးယန်ချတ်ကို1862ကနေပြီးတော့စတင်တည်ထောင်ခဲ့ပြီးတော့အခုဆိုရှင်နှစ်ပေါင်း150ကျော်ရှိနေပြီ။ဒီချတ်ကရန်ကုန်မြို့မှာစောက်ခဲ့တဲ့ဘုရားကျောင်းတွေကအစောဆုံးတည်းကတခုသူထက်စောရဲဟာတွေရှိပေမဲ့လည်းနောက်ဆုံးကျန်ခဲ့တဲ့ဘုရားကျောင်းကတော့ဒီဘုရားကျောင်းပဲဖြစ်တဲ့ဘုံတော်ကြီးကဘုရားဝတ်ပြုတဲ့အချိန်ကြလို့ရှိရင်တော့ဝိယုံလဲတဲ့အခန်းအဲ့အနေပဲသူကဝိယုံလဲပြီးတော့ထွက်လာတယ်။ပြီးရင်ဒီအပေါ်တက်ပြီးတော့ဆူတောင်းလာတယ်၊ကျန်းစာဖတ်တာတွေဝတ်ပြုရည်လုပ်ပြီးတော့ဒီညာဘက်ကနေပြန်ဆင်းလာတယ်။ဆင်းလာပြီးတော့ဒီမှာတရားဟောရတာလုပ်တယ်။ဒီကပစ္စည်းကတော့အာမေးနီးယန်နိုင်ငံကဒီအိမ်နဲ့အလှဆီထားပါတယ်။ဒီအာမေးနီးယန်ချတ်ချ်မှာဘာထူးခြားတဲ့ဟာရှိတယ်ဆိုတော့ဘုရားသခင်ယေရှုဒီခေါ်ဆိုင်ပေါ်မှာကွမျက်ခံရတယ်။အဲ့ကွမျက်ခံထားရတဲ့ဒီခေါ်ဆိုင်ရဲ့တသားသားတစားကဒီမှာထပနာထားတယ်လို့ဆုံးဖြတ်ကြရပါတော့။အဲကြောင့်ဒီနေရာကိုလည်းလုံးဝအထွတ်မြတ်ထားတဲ့နေရာဆိုပြီးတော့တို့ရသတ်မှတ်ထားကြရတယ်။အခုဟိုဘက်မှာဒီဘုရားကျောင်းနဲ့ပတ်သက်ပြီးတော့ရေးထားတဲ့အကြောင်းအရာလေးတွေတော့ဖတ်ကြည့်ကြမယ်။အာမေးနီးယန်တွေကဒီမြန်မာနိုင်ငံကို18ရာစုထဲကဝင်ရောက်ခဲ့ပြီးတော့ဒီမှာမြန်မာဘုရင်တွေလက်ထက်ထဲမှာကသူတို့အတွက်ရာဂူတွေကုန်နေပြထားပြီးတော့ဒီမှာနေနေခဲ့ဒုတိယကဘာစစ်ဖြစ်တော့ဒီအဆောက်အုံကြီးတစ်ခုလုံးကအမိုးတွေလုံးဝမရှိတော့ဘူးဒီအမိုးတွေကတော့နေရတဲ့အတိုင်းပြုပြင်ထားတာပေါ့နော်ဒီဟာလေးကတော့မရှိတဲ့အကြိုက်ဆုံးပေါ့အဲ့မှာမှအာမေးနီးယန်လူမျိုးကွယ်လွန်တဲ့အကြောင်းကိုအာမေးနီးယန်ဘာသာဗမာဘာသာနှစ်ဘာသာနဲ့ညီထားတယ်ဟိုဘက်မှာဆက်ကြည့်ကြမယ်ထက်ပြားကြောင်းနဲ့အကုံလုံးကအရှိဘက်ကိုမျက်နှာမူပြီးတော့စောက်ကြတယ်။အရှိဘက်မှာဆိုရင်ပေါင်ကျော်လန်းရှိရဲ့ဒီဘက်မှာကုံတိန်လန်းရှိရဲ့ဒီတကားကြီးရဆိုလို့ရှိရင်လေဒီဖျားကြောင်းစောက်ဆောက်ထဲအပါလာတဲ့တကားကြီးဒီတကားကြီးကဘာလို့အခုလိုအစ်စ်ဖြစ်နေလဲဆိုတော့ဒီက father ပြောတာတော့ဒီကြီးကိုတော့ကြီးချုပ်ပြီးတော့ဒီတိုင်းပြန်ထားတာဒီချက်တွေဆိုလို့ရှိရင်တည်တာတယ်ဒီလိုကြံပြီးတော့ဘယ်မှာမှဝယ်လို့မရတော့ဘူးလေပေါ်ရက်ကိုဆက်ကြည့်ကြမယ်ဒီနေရာမှာဆိုလို့ရှိရင်ဘုရားကျောင်းစပြီးတော့ဒီထားကလေးကအရှိနေတဲ့ခေါင်းလောင်းကြီးရှိရဲ့ခုမြင်နေရတဲ့ဒီအကွေးကြီးကတော့ဒါလုံးဝ150ကျော်ပြီးတော့ original အတိုင်းရှိနေတယ်ဒီအဆောက်အုံကဒီစစ်ဖြစ်တုန်းကဘုံတန်ခံရလုံးတော့ဒါကပြန်ပြင်ထားတဲ့ဟာပြန်တဲ့ဟာရဲ့အကုန်လုံးကသူ့ရဲ့ original အုပ်ကြီးဒီအာမေးနီးယန်ချတ်ကနှစ်ပေါင်း150ရှိခဲ့ပြီဖြစ်လို့ဒီရန်ကုန်ဟယ်ရစ်ဂျ်ထရပ်စ်ကနေပြီးတော့မြို့ပြအမွေအနှစ်အဖြစ်2014ခုနှစ်စပြီးတော့သတ်မှတ်ခဲ့ပြီးတော့ဘလူးပလိတ်ကိုဒီမှာကြားထားတာကိုတွေ့ရတယ်။ပေးရမရှိဘူးမသူမဆိုဝင်ရောက်ကြည့်ရှုလို့ရတယ်ဆိုတော့လာခဲ့ကြနော်။